မင်္ဂလာပါရှင်မေလ31ရက်နေ့လည်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ဆရာနာသိမ့်ပြီးလေးလာအတွင်နွေဦးတော်လည်ရေးမှာကြာဆုံးသူအနည်းဆုံး140ရေးရှိပြီဖြစ်တယ်လို့ABPS စီးရင်ရာသိရပါတယ်ပြည်သူ့မှပြည်သူတို့ပညာရေးအစီအစဉ်အခုရပိုင်းအတွင်းမှာစတင်ကြီးညာသွားမယ်လို့အမျိုးသားညွေရေးအစိုးရ အနာဒိစကောင်စီဘက်ကအကြောင်းတွေကိုမြန်မာကပြန်ဖွင့်ဖို့လုပ်နေတယ်လို့မြို့သားညွေရေးဆိုရာအန်ယူဂျီဘက်ကလည်းဂျာကာလာတင်ကြားရေးအစီအစဉ်တွေအတွက်အသေးစိတ်ပြင်ဆင်နေပြီးအစီအစဉ်အချို့စတင်နေပြီဖြစ်တယ်လို့အန်ယူဂျီအစိုးရပညာရေးနဲ့ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကမီဇီမာကိုပြောပါရတယ်။တက္ကသိုလ်ရဲ့ပညာရေးအတွက်အသေးစိတ်စီစဉ်နေပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းတင်ကြားရေး
PH Gozalere, Yami Yaparine, Biduma Bidudo, Pinyae, Season, a queer pine dream, my satin, Jinya Dabo, Shirelule, Pinyae, Jama, Winji, Doctors always so got your valet. Gigani, Senator T, online garnet, the same payment, Eddie Pinyae, Season go. A day's a pince navy, a queer pine dream, Jinya Melo, Doctors always so got Kulu, Yogaraba. Kusan, General, Dutia Winji, see a sign kind of tone. Usang Biro, Tegatori, Aloe, Pinya, you, General Loko, the Tazig, the season, a season let P Navy. So not the chose with Saran Niva. And I'm Yune, General Daria, Tegatori, Simeon Pinya, who General Selle Biro to Abu Donide, Timaleve, General Kunalu, who Dolan Yika la Pinide, Chaga la Tinjai season, it and accounted for some yet on Matibare, accounted for some yet Nibare. And I could not General Bure Pinya, Tinjaran, Tuduba. Any look pongs and mue, the Genoa, CDM, Lunaresia, Marie, who Benzin, you are a Pia Durie, Navitaro, Nanganaga Yamia Marie, now Kunad, Nanganaga Tegaturia, Chisep, General Dario, Tinjabo, season anywhere, Tinjade, Kisari, the Sani, by the two hearties of Sani Chiba. Chigan, Pina, and Nearo, Genoru, Aku, Genoruye, Dudia, when you see a ma, Chatrep and ha, to get a kachin be nega. ดีๆปัญญายีอุส่องเกตุဖြစ်ပါအဲ့တော့ဆရာမဂျာထရပန်ကသူကဒီလိုမျိုးခုလိုမျိုးကွန်ဖလစ်ဖြစ်နေတဲ့အခြေဒီလိုမျိုးဟိုတော်လန်ရေးကာလဒီလိုမျိုးဟိုစစ်ဒီတိုက်ခိုက်နေရတဲ့အခြေအနေမှာပညာရေးသင်ကြားမှုကိုသူကအတွေ့အကြုံအများကြီးရှိပါတယ်အဲ့ဒီဟာကိုအခြေခံပြီးတော့ကျွန်တော်တို့ကအခုဟာဟုံးအက်ဂျူကေးရှင်းခေါ်တာပေါ့ဗျာအဲ့ဒီဟာနဲ့တော့ဒါကြောင့်လဲကျွန်တော်တို့ပညာချက်တွေထုတ်ထားတ
ကျွန်တော်တို့ဒီအခုကျွန်တော်တို့ရဲ့ CRP အရှေ့ကိုယ်စားလှယ်တွေနောက်ပြီးကြတော့တကယ်ရက်ရွာတွေကမိအဖအတွေအားလုံးပေါ့ဗျာပြည်သူပညာရေးပြည်သူကနေပြီးဒါတင်မဲ့ပြည်သူမှပြည်သူတို့ဆိုတဲ့ပညာရေးမျိုးပေါ့ဗျာအဲ့လိုပညာရေးကိုကျွန်တော်တို့အခုဒီရက်ပိုင်းအတွင်းမှာကျွန်တော်တို့ဒါအခုကျွန်တော်အားလုံးပြင်ဆင်ပြီးနေမှာကျွန်တော်ကြီးညာပြီးတော့အလောင်းလောင်းလုပ်မယ်ဒါဟောစတင်မဲ့ရက်ကိုကျွန
ဒီမှာတွားလာခက်ခဲတဲ့နေရာတွေအထိကျွန်တော်တို့ရောက်အောင်အဲ့ဒီပညာကိုပေးဖို့ခုနကကေဂျီကနေပြီးတော့စနစ်တန်းအထိပေးဖို့ကျွန်တော်တို့အသေးစိတ်ပြင်ဆင်နေပါတယ်အဲ့ဒါတွေဟာအခုရက်ပိုင်းအတွင်းကျွန်တော်တို့ထွက်လာပါတယ်ကျေးဇူးတင်ပါစစ်တပ်ကမတရားအာဏာသိမ်းခဲ့တာလေးလကြာပြီးနောက်မေလ 30ရက်အထိနှွေးထွက်လာရေးအတွင်ကြဆုံခဲ့ရသူစုစုပေါင်း ရှိရလေးစေဦးရှိခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကြီးအကဲများကအထုတ်ပြန်ပါတယ်။ဒီရေအတွက်ဟာအေဘီဘီကကောက်ယူရရှိထားတဲ့အရေအတွက်ဖြစ်ပြီးအမှန်တကယ်ကြာဆုံးသွားသူတွေဟာအဲ့ဒီအရေအတွက်ထက်ပိုများနေနိုင်ပါတယ်။ဖေဖော်ဝါရီလ10ရက်နေ့ကနေမေလ 30ရက်နေ့အထိဖမ်းဆီးချုပ်နှောင်ခြင်းခံထားသူစုစုပေါင်း 462 ရက်မြက်ွယ်သေးတန်နဲ့16ဦးဟာအလုတ်ကျန်းတဲ့ထောင်နဲ့3နှစ်စီမြက်ွယ်ထောင်နဲ့ချမှတ်ခြင်းခံထားရပြီးလက်ရှိမှာတင်းရှောင်နေစေဖြစ်တယ်လို့ပါရှိပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ ARD တိုင်းဒေသကြီးလက်ပွတ်တာမြို့အမှတ်9ရက်ွယ်ရှိအထက်ကတ္တကျောင်းရှိဝင်းပေါက်တကားမှာအထုံမဲနှစ်ထုပ်ချိတ်ဆွဲထားတာကိုဒီနေ့မေလ 31ရက်မနက်စောပိုင်းမှာတွေ့ရှိရပြီးတဲ့နောက် စစ်က
Chimine Gambalemu, Quelonta, Yuane, Maja Yajama, Jemper Sigonsi, Dedrine, Chimine Bidukaway, Depwe, CDF do, Diberi, Pipuaniama, Leshi Iti Kaisinia, CDF Depwe Baga, Se Udaya Yabi, Donga Daya Bintanelu, Mintanu, Bidu Ochoe, the Din Puega, Mila Donze, yet Yabanga, Topian Tabare, A Dipuema, Jemper Sigonsi, Baga, Chau de Somi, Dayashi, Durile, Shiniraba. Mila Donze Yamina Bangasavi, Diberi, Piane, Satin, Pipuagayama. Yamai Kuna, Winjin, Chainti, Jamper Sikansi, Baga, Lena Girine, Picatani, Jani as a Pidelu Tiavare, Sikansi, Daduya, Iskan Yuati, Winyout the Swabi, Shuagan Nile, Picamuri, Shigerelu, Mintemu, Bidu Ocho, Yetin, Puega, Pobia Tavare, Ari Dipwe Sa, Mila Nasakuya, Nile, Nanai Lama. Mugurani Daji, Somune, Ta. Lemon Jira Baga Dalare, a jumper sick on sea in Adiang as a cane. Didagan Chin Pidukaway, the Puewin CDF3. Gambella ne, Quelon da Yuane, Majaya Ruma, Dipwe Satin, Pipuagayani Satin Garaba. Mizzima TV, now so under the Nigo disabigaraba. Samuel Jishuka Jare break that the Alongo Jesu to wait in Shibaishi.